မျက်လုံးပွက်လျက်အိမ်မက်မချင်းမျက်စိမိတ်လိုက်ရင်အမောင်ကိုပဲမြင်ရမယ်လို့ဘယ်သူပြောလဲတချို့အမောင်တွေကမျက်လုံးဖွင့်ထားမှပိုပြီးပြင်တယ်တာမဏိကတ်ကြီးရဲ့အေးဆက်ဆက်အထီးတွေကကျွန်တော်လေပင်ချောပေါ်ကြာရောက်လာတယ်တေချင်းတရားကဈေးလိမ့်ငွေလိုပဲရှူသွင်းလိုက်ရတာလွယ်တယ်ပြန်ထုတ်ဖို့ကခက်တယ်ချွတ်ငွေရောင်ကတ်ကြီးကပွင့်သွားပြီးပြန်ပိတ်သွားတယ်ဒါပေမဲ့ကျွန်တော်လေပင်ကသွေးထောင်မလာဘူးနာကျင်မှုလည်းမရှိဘူးမျက်မမြင်အဘိုးကြီးညှက်ချလိုက်တာကကျွန်တော်ရဲ့အသားဆိုင်မဟုတ်ဘူးကျွန်တော်ခြေထောက်အုပ်မှာပုံကျနေတဲ့အရေးကိုညှက်ချလိုက်တာရုတ်တရက်ကျွန်တော်ရင်ပတ်ထဲကဟာလာဟင်းလင်းဖြစ်သွားတယ်ဝမ်းနေမှုခြောက်ရွံ့မှုနာကျင်မှုအဲ့ဒီခံစားချက်တွေအကုန်လုံးအရေးနဲ့အတူပြတ်ကျချန်ရစ်ခဲ့တယ်လို့ပဲကျွန်တော်ဟာခံစားချက်ခင်းမဲ့သွားတဲ့စက်ရုပ်တရုပ်လိုပေါ်ပါသွားတယ်အဲ့ဒီအချိန်မှာပဲအပေါ်ထက်ကကျွန်တော်အတုကလှေကားပေါ်ကနေခုန်ချလာတယ်သူ့လက်ထဲမှာအလင်းရောင်တွေဖျားထွက်နေတဲ့သွေးကြောမြင်လိပ်ပြပလင်းလေးပါလာတယ်ညံရှောင်းလိုက်သူကအော်ရင်ပလင်းကိုလိပ်ပြမိစာကြီးရဲ့ခေါင်းစီပစ်ပေါက်လိုက်တယ်ခွာဖန်ပလင်းကွဲသွားတယ်အပြာရောင်အရည်တွေကလိပ်ပြမိစာကြီးရဲ့မျက်နှာပေါ်ပက်လက်ဆင်းသွားတယ်အာမိစာကြီးစီကထွက်လာတဲ့အော်တန်ကတရိတ်ဆန်တကောင်ရဲ့အတန်မဟုတ်ဘူးအဲ့ဒါညို့အတန်ညို့ငိုးကြွေးလိုက်တဲ့အတန်ကတိတ်ကိုဆူရှာလွန်လို့ကျွန်တော်နားစီတွေကွဲမတတ်ပဲလိပ်ပြမိစာကြီးရဲ့အမွှေးအမြင်တွေဖုံးနေတဲ့လက်တံကြီးတွေကကျွန်တော်ကိုလှမ်းဆွဲတယ်ဒါပေမဲ့မျက်မမြင်အဘိုးကြီးကကျွန်တော်ကိုတွန်းချလိုက်တယ်တွားတော့မင်းရဲ့ပြားစတက်ကအခုမှစတာလို့အဘိုးကြီးကရေမောယွန်းပြောတယ်ကျမ်းပြင်ကရုတ်တရက်ပျောက်ကွယ်သွားတယ်အပြာရောင်သွေးကြောမြင်တွေရစ်ခွေနေတဲ့ရဲသားမှဝဲကြောတစ်ခုအဖြစ်ပြောင်းလဲသွားတယ်ကျွန်တော်ပြုတ်ကျသွားတယ်လေထဲမှာလွင့်မျောနေတယ်အောက်ကိုကျနေတာလားအပေါ်ကိုတက်နေတာလားတော့မသိတော့ဘူးဆွဲငင်အား gravity ဆိုလား postmodern ဝတ္ထုတပုတ်ထဲကယုတ်တိမတန်နဲ့ဟာသားတစ်ခုလိုဖြစ်နေပြီမှတ်ညံရထားဘုံကြောပြင်ကအမာကန်တစ်ခုခုနဲ့စောင့်မိသွားတယ်အဆုတ်ထဲကလေတွေအကုန်ထွက်သွားတယ်အိုဆုံးနတ်နဲ့တန်ကြီးနတ်တွေရောထွေးနေတဲ့လေကိုပြန်ရှူသွင်းလိုက်ရတယ်ကျွန်တော်မျက်လုံးပွင့်ကြည့်လိုက်တယ်မိလောင်မိန်ပြားပြားလင်းနေတဲ့နေရာတစ်ခုတေချာကြည့်လိုက်တော့မြေအုပ်ရထားသွေးတစ်ခုဖြစ်နေတယ်ခရီးသည်တယောက်မှမရှိဘူးပလတ်စတစ်ထီယုံဝါရောင်တွေကြီးအစီထိုင်တိုင်းရဲ့အပေါ်မှာလက်ကင်ကွင်းတိုင်းမှာအပြာရောင်လိပ်ဖြားသေးတွေကတ်နေတယ်ချက်ခလောက်ယထာကပြေးနေတယ်အရှင်ပြင်းပြင်းနဲ့ပြေးနေတယ်ကျွန်တော်ကျမ်းပြင်ပေါ်ကနေကုန်းထားလိုက်တယ်ခန္ဓာကိုယ်မှာဒဏ်ရာတစ်ခုမှမရှိဘူးဒါပေမဲ့ကျွန်တော်ရဲ့အရေးကတော့ရှိမနေတော့ဘူးမြေပြင်ပေါ်မှာအလင်းရောင်ကျနေပေမဲ့ကျွန်တော်ဟာအရေးမရှိတဲ့တည်ရှိမှုတစ်ခုဖြစ်နေပြီယထာပတင်းပေါက်ကနေအပြင်ကိုလှမ်းကြည့်လိုက်တော့မြေအောက်လှိုင်းကောင်ရဲ့အမောင်ထုကိုမြင်ရမယ်လို့ထင်ခဲ့တယ်မှားတယ်အပြင်ဘက်မှာရှိနေတာကမန်တွေရေရာမမန်ချက်ကြီးတွေကြီးတယ်ယထာကအဲ့ဒီမန်ချက်ကြီးတွေကြားထဲကနေဖြတ်ပြေးနေတာမန်ချက်တိုင်းရဲ့အထဲမှာပုံရည်တစ်ခုတည်းကိုထပ်ခါထပ်ပြင်ပြနေတယ်အဲ့ဒါကကျွန်တော်ရဲ့အကန်းချင်းလေးပဲမန်တစ်ခုကိုဖြတ်သွားတိုင်းအဲ့ဒီအကန်းတဲကိုမြင်ခွင့်ရတယ်ကျွန်တော်ကလထိုင်ပေါ်မှာထိုင်နေတယ်ဆေးလိပ်ဆောင်နေတယ်နယံကိုလိပ်ပြားတွေကိုစိုက်ကြည့်နေတယ်နောက်မန်တစ်ခုမှကျတော့ကျွန်တော်ငိုနေတယ်နောက်တစ်ခုမှကျွန်တော်နယံတွေကိုထုတ်ရိုက်နေတယ်အကန်းပေါင်းတန်းချီရှိနေတယ်ကျွန်တော်ပေါင်းတန်းချီအချင်းကြနေတာပဲကျွန်တော်ဟာလိပ်ပြားတွေကိုလောင်ကျွင်းတွင်းထားတာမဟုတ်ဘူးကျွန်တော်ကိုယ်တိုင်ကပြားတိုက်ပေါ်မှာချိတ်ဆွဲခံနေတဲ့လိပ်ပြားသေးတကောင်ပဲလက်မှတ်ပြပါရှင်ရုတ်တရက်ထွက်ပေါ်လာတဲ့အတန်ကြောင့်ကျွန်တော်လှည့်ကြည့်လိုက်တယ်ယထာသွဲရဲ့အစုံးကတကားပွင့်လာတယ်လူတစ်ယောက်ဝင်လာတယ်တောက်ဖီးနာတန်တောက်အပြာရောင်ကရမ်းလဲနေညို့ဒါပေမဲ့ဒီတစ်ခေါက်ညို့ကမိတ်စာတကောင်မဟုတ်ဘူးသူမကလူစစ်ပဲပြဿနာကသူမရဲ့မျက်လုံးနှလုံးကိုအပြာရောင်ပိုးကြေကရိုဒီနဲ့တီချုပ်ထားတာသူမမြင်ရမှာမဟုတ်ဘူးဒါပေမဲ့သူမကကျွန်တော်စီကိုတက်တက်လောက်လာတယ်သူမရဲ့ရှိမှာတန်ပိန်းထားတဲ့တွန်းလဲကလေးလိုတွန်းလာတယ်အဲ့ဒီလဲပေါ်မှာ
အဟောင်းကြားလက်နှိပ်ဆက်တစ်လောင်ချီနေတယ်လက်နှိပ်ဆက်ကလူမပါပဲသူ့အလိုလိုရိုက်နေနေတယ်တောက်တောက်ခချက်တောက်စကူလုတ်ကတဖြည်းဖြည်းရှေးထွက်လာတယ်ညို့ကကျွန်တော်ရှိမှရတ်လာတယ်မျက်လုံးတွေချုပ်ထားပေမယ့်သူမရပြုံးနေတယ်ရှင်ထွက်ပြေးလေလွတ်တီထင်းနေတာလားညာသူမကခေါင်းရီကိုစောင်းပြီးမေးတယ်ညို့မင်းဘာဖြစ်သွားတာလဲကျွန်တော်မေးလိုက်တဲ့အတန်းက6ကနေတယ်ညို့ကပြန်မဖြစ်ဘူးသူမကလက်နှိပ်ဆက်ပေါ်ကနေရှည်ထွက်လာတဲ့စကူလုတ်ကိုဖြေးယူလိုက်တယ်ပြီးတော့ကျွန်တော်စီကိုကမ်းဖေးတယ်လက်မစစ်ဖို့အချိန်တက်လာပြီကျွန်တော်တုံကြီးနေတဲ့လက်တွေနဲ့အဲ့ဒီစကူကိုလှမ်းယူလိုက်တယ်စကူပေါ်မှာရိုက်စိတ်ထားတဲ့စာသားတွေကတွေးလို့หนีရဲနေတယ်စာသားကိုဖတ်လိုက်တဲ့အချိန်မှာတော့ကျွန်တော်ရဲ့ရစ်တက်နေတဲ့နှလုံးသားကတဖြန်းပြီးပောက်ကွဲထွက်မတတ်ခုံလာတော့တယ်စာရွက်ပေါ်မှာရေးထားတာကမင်းညို့ကိုဆုံးရှုံးခဲ့တာမဟုတ်ဘူးညံလွန်ခဲ့တဲ့3နှစ်ကမင်းကိုယ်တိုင်ညို့ကိုတပ်ပစ်ခဲ့တာမိယုံရင်မင်းအခုထိုင်နေတဲ့ခုံအုပ်ကိုငုံကြည့်လိုက်စမ်းကျွန်တော်အသက်ရှူဖို့တောင်မေ့သွားတယ်ညို့ကိုကျွန်တော်တတ်ခဲ့တာမဖြစ်နိုင်ဘူးကျွန်တော်ကသူမကိုယူမတချစ်ခဲ့တာလေငုံကြည့်လေညို့ကလေတံအေးလေးနဲ့ထပ်ပြောတယ်ကျွန်တော်တတွေးတစ်ချက်ကိုခက်ခက်ရင်းရင်းမျိုးချလိုက်တယ်ပြီးတော့ခြေထောက်တွေခွေရိုင်ကြော့သွားပြီးဒူးထောက်ရိုင်စားနဲ့ဖြစ်သွားတယ်အဲ့ဒီနောက်ပလတ်စတစ်ထီယုံဝါယံလေးရဲ့အောက်ဖက်အမှောင်ကျနေတဲ့နေရာလေးစီကိုကျွန်တော်တဖြည်းဖြည်းချင်းခေါင်းငုံပြီးကြည့်လိုက်တယ်အဲ့ဒီခွန်အောက်မှာအမှောင်ထဲမှာပုံကွယ်နေတဲ့အရာကိုမြင်လိုက်တဲ့စက္ကန့်လေးထဲမှာတော့ကျွန်တော်ရဲ့ယူးဆွမှုအားလုံးကအဆုံးအထွတ်ထိပောက်ကွဲထွက်သွားပါတော့တယ်အဆင့်1ပြီးသွားပြီနော်အဆင့်3ကိုဆက်လက်စောင်းမြုံနဲ့နားထောင်ပေးကြပါအောင်